ကျွန်တော်ကလည်းစာသားပြနေရပါမယ်ကျွန်တော်ကပြောကြပါပါဒီကွေးကဘုံကျွန်တော်ပြန်ကြည့်သူကလားတော့တော်တော်ကောင်းဆောင်ဆိုဖြစ်စေတရားသူ့ဘောင်ပြောလို့ရှိရင်ဘယ်လိုမှအဆင်မပြေနိုင်ဘူးလူအင်အားနဲ့ချုပ်ခွင်းနဲ့ပြည့်တယ်ဆိုတော့ဖွဲ့တော့ဖွဲ့အတွက်ဘယ်လိုမှအဆင်မပြေနိုင်ဘူးမင်းတို့လည်းမကောင်းဘူးငါလည်းမကောင်းဘူးငါမင်းတို့စတင်ခဲ့တဲ့ငါတပည့်သားသမီးတွေအသိတယ်လေဟုတ်တယ်လားအ
ောက်ဘောင်ထဲကနေပြီးတော့ကျွန်တော်တို့မလုံးစင်မလုံးစင်တဲ့အတိုင်းငါတို့အထက်ရာရှိတိုင်းရင်းမင်းကြီးနဲ့ဒီနေရဲတဲ့ဘုံမူနဲ့တွေ့ပြီးတော့ဆုံးဖြတ်ချက်တစ်ခုရှိတာအဲ့ဒါတတ်သိတစ်ခုပဲလေဒါကြောင့်တပ်ဖွဲ့ကြီးတစ်ခုလုံးကိုတပ်ဖွဲ့တစ်ခုနဲ့ပြည်သူ့ရဲ့ဇာမရောရဲဆံကဖြစ်သွားရင်အကောလုံးအခုစလုံးတော့ရချောင်းအဝယ်ဦးမဟုတ်တော့ပါဘူးအဲ့တော့ရချောင်းလေဟုတ်ကဲ့ဗျအခုစစ်သားနေလို့ဝင်လာတဲ့နေဝင်လာရချောင်းရချောင်းဖြစ်နေရချောင်းစစ်သားခေါ်တော့မလို့ခေါ်ပါတော့ဈာရတဲ့ပဲရချောင်းလည်းစစ်သားနေဝင်လာတဲ့စစ်သားရချောင်းကဆိုရင်တော့လုံးကျင်တဲ့ဥစ္စာတွေလုံးပြီးပြီဟုတ်တယ်လားအခုရှင်းဆောင်တဲ့ဥစ္စာကိုရှင်းဆိုင်လို့ဆိုတော့ဖမ်းဖို့လည်းမဟုတ်စီးဖို့မဟုတ်ရတဲ့ဘုံမူတယ်ပေါ်လေရတဲ့ပုံမူနဲ့တွေ့မယ်အဲ့တော့မှတင်းနှက်ခတ်မှာတွေ့လာမယ်တွေ့ပြီးတော့ကျွန်တော်တို့ရဲ့ဆန္ဒအတားရှိရဒီလိုကိုယ်ကိုပြောပြသလိုပဲအဲ့လိုပြောလိုက်မကောင်းဘူးလားဒီလိုကြီးလောက်ထားတဲ့ဥစ္စာရှင်းရှင်းဘယ်တော့ဒီတောက်ခံနိုင်ပါလဲအဖေပေါ့လားတက်ဖွဲ့ဖြစ်တယ်လေရှင်းရှင်းဘယ်တော့တောက်ပြီးတော့ခံနိုင်ပါလဲရှင်းရှင်းဘယ်တော့တောက်ခံနိုင်မခံနိုင်ဘူးတက်ဖွဲ့ဖြစ်တဲ့အတွက်ကြောင့်မလို့တောက်မယ်နဲ့ဟဲ့လားမြို့နယ်ဘူးဂျမ်းမှုကိုယ်တိုင်တောက်မယ်ပြီးတော့မှတက်ဖွဲ့လုံးတဲ့ဥစ္စာလုတ်ပြီးလာလိုက်ခဲ့ပြီးတော့ဒီထဲမှာတခါလေးတွေ့ဆုံပြီးမလုံးစင်တော့ဘူးကျွန်တော်တို့လူရှိရဆိုတော့ဘာလို့ဆိုတော့တို့အောက်တဲ့အစ်ကိုဖမ်းတယ်ဆိုရင်တယောက်နဲ့တယောက်ပြောပြတာတက်နိုင်တယ်လေဟုတ်ကဲ့ကျွန်တော်ပြောပြမယ်ကြာကျွန်တော်ကဒီလိုကပြန်လိုက်ဖို့ဆိုတာကျွန်တော်ပြန်လိုက်တယ်ဆိုတာတက်ဖွဲ့တက်ဝင်တယ်ဆိုတာတွေးတဲ့တသွားတဲ့ပြည်သူနဲ့ကြာရင်ကျွန်တော်တို့ဘာမှမဆိုလို့ကျွန်တော်တို့ကဒေတာခံရပြပါကျွန်တော်တို့ဆန္ဒပြရတဲ့မှာကျွန်တော်တို့မောင်နှမကြီးတယောက်သားထဲကျွန်တော်တို့ကိုယ်တိုင်ပြလို့ကျွန်တော်တို့ကတယောက်သားထဲပဲကြာမဟုတ်ဘူးရဲပြန်လုပ်ဖို့အတွက်ပြောတာတစ်ချက်မှမပေါ့မဟုတ်ဘူးဗျာတမဲအခုတောင်းချတာကျွန်တော်တို့ဒေတာခံရပဲဗျာမဟုတ်ဘူးမေညီလေးကိုရဲပြန်လုပ်ဖို့ပြတစ်ချက်မှမပါဘူးကိုယ်ဆန္ဒကိုကိုယ်အမေပါရဖေးပါရဟုတ်ဘူးဗျာကိုယ်ဆန္ဒကိုကိုယ်ဖော်ထုတ်လိုက်တယ်ဗျာဆန္ဒပြရတဲ့မှာပြည်သူတွေကျွန်တော်တို့မော်ရမတွေပါတယ်ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ကဘယ်လိုပြသကြတော့ဘယ်လိုလုပ်ရမလဲရတဲ့ဖွဲ့နေလဲဟုတ်ပြောပြမယ်ညီလေးဒီမှာပြောပြမယ်ဖြစ်တဲ့ဥစ္စာဖြစ်ပြီးပြီဖြစ်တဲ့ဥစ္စာပေါ်မူတည်ပြီးတော့အကောင်းဆုံးနည်းလမ်းတစ်ခုကကိုကယောက်ျားပဲတက်ဖွဲ့ဝင်လာတာပဲဒါတစ်ခုလုပ်ပြီးပြီဒီဥစ္စာနဲ့ပတ်သက်ပြီးဆုံးဖြတ်ချက်တစ်ခုကိုဘယ်လိုလုပ်မလဲဆိုတော့ရဲမင်းကြီးနဲ့တက်ဖွဲ့ရဲ့ပုတ်ကဲမှုအောက်မှာပြည်내ရဲတက်ဖွဲ့မှုရှိရလေရုံးမှာကျွန်တော်တောင်းဝန်ခံပြီးခင်ဗျားတို့ကိုခေါ်ရမယ်အမကျွန်တော်တို့အခုလောလောဆယ်တော့ရက်ပြန်လိုက်တော့ဖို့တော့အစီအစဉ်မရှိသေးဘူးတာဆူရပြန်လိုက်တော့အစီအစဉ်မရှိဘူးနော်မရှိဘူးမရှိတော့တာဆူရတော့ပြန်လိုက်မယ်မလိုက်ဘူးဒီဆိုရမပြုတ်မချင်မလားဟုတ်ရတာဆိုတော့မရှိဘူးတော့ပြည်သူအနာပြောင်မရသေးသေးရေကျော်တော့မလားနဲ့ဟုတ်ပါဟုတ်ကဲ့ဒါတက်ဖွဲ့သဘောတဘာပေါ့ဆက်လက်ပြီးမင်းတို့လည်းငါအကြောင်းတိပြီးသားပဲဒီကလေးဆိုငါနဲ့နင်းနေကက်ကက်နေတာဟုတ်ပါအကကျွန်တော်ကအသကလေးကကျွန်တော်ဘောလက်ခံမြုံနေရတာဖွဲ့မှုရဲမှုနိုင်ဝဲရင်မောင်းဟုတ်ကဲ့ရင်မောင်းပါကျွန်တော်ကအပါရင်းနဲ့ရင်းကြီးရကျွန်တော်တိရပါရဲ့အပါကျွန်တော်တို့အများကကောက်ရိုက်အပါရင်းမူကောက်ရိုက်တာကျွန်တော်တို့ကတူသွားနေတာဟုတ်တယ်အပါကျွန်တော်တိရဗျာအဲကြောင့်မို့ကျွန်တော်တို့ကလည်းဘာဖြစ်လဲဆိုတာကိုမှတော့မှကျင်ကိုတိရတာချင်းကိုကိုတို့အဲ့လိုမျိုးဆန္ဒပြဘာဖြစ်လဲဆိုဆန္ဒပြတာလေသူတို့ရဲ့အမှန်တရားပဲလေကျွန်တော်တို့ရဲ့ပါဝင်လုံးစော်ပေးရမှာပဲလေဟုတ်ပြီဟုတ်ရဲ့ပါညီလေးတို့ရဲ့ဒမိုင်းတစ်ခုကတင်သွားပြီဒီဖိုင်တစ်ခုကဘာကြော်သွားပြီညီလေးကောင်းတယ်ပေါ်သွားမှာပါဟုတ်ခဏလေးပါကျွန်တော်တို့ဒီချင်းမှာကျွန်တော်တို့ဒီတက်ကောင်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 ဒီတ